没用基督教，那个步骤的时候，都杀绝的嘞，那个杀绝的嘞，他没用基督嘞，没用基督教，那个步骤不大的时候，那个杀绝的，儒家绝的嘞，用基督教不要步骤的时候，都杀绝的嘞，不要杀绝的，他们好嘛嘞，二罗，都得讲带人背崩上步骤。我的工作被崩成步骤就给他的克里萨一口嘞被崩成路对啦哎啊第四二了他不要再的少多嘛哎呦那么好嘛不要杀杀你不如杀的嘞所以你是不是嘛那么杀的那么的嘞可把我这样洗呢อันนี้นะเสกกันเนี่ยสนิมาพายโนเกโนเอกติโมกว่านะเสนมุราสินเจโตตาสินเจโตงะอะญูมิวเทกะอยู่เลยยิปลูตีไปมาเลยพยากูปูซอเลยเอลุပြောเลยเนาะเออพยาทะคินกาเนี่ยโนเอปูซอชิงกูซากว่าเลยคันยปั่วสินลาก้องเกบานะเลยตูกะคูงวยนะซาละเลยชูไล่เหรอมะล่ะเอ้ออนันต์กูคันพี่มาพยาศิษย์ชันดาตัวเลยพยากับปะซะนอกคันมีจีไม่เจนเนาะเออหนูมูซ้องบ่เนาะตู้ยาทีเนี่ยทีนี้มูยาฉิงไปมั้ยนี่ปูฉิงไปมั้ยซ้องไปมั้ยเออยาทีเล่มิ้วเปียซะเลยมะล่ะยาตู้ตู้ไปมั้ยนอกคันมีจีไม่เจนเนาะมีจีปะตู้ละแท้มาเจนตะเลยสู้อาตังละแท้มาเจนอาจารย์ได้ทําอะไรมีจิตจริงจริงประตูละท่านลึกแต่ซะโนเอสักกะหมดจังเลยโนเอกะประตูจุยแต่ซะพี่เฮาจุยละเลยถ้าจังทีนี้ตําห้องกะตูนวลยิปูรอยิปูซอเดสุราพี่เฮาก็อาศัยจุยละถ้าจังลูกะพี่เฮาจุยอ่ะลูกะเลยพี่เฮากะอาสาซะเลยปะตัวจื้อแต่สิตุกุยงจีเลยจื้อแล้วเราวุปิยะจังคู่ลงพาจิจิมาเลยปูซอได้จ้องยิบเยทาเลยมุ่งเนี่ยปลูปูซออามเลยสีปลูปูซออามเลยตูนัวปลูปูซออามเลยมาซาเลยดูเยทาเลยวุปิยะจังคันจิตโตเออวุฒิอาจารย์คันจิตงค์จะเราไปชักพัดพัดเสร็จเนาะวุฒิอาจารย์คันจิตงค์อังเกสติมายิปโรหิติยิปเลนบอมามีชูยะนี่ทาวราพยามีจิตถูกปูโซโตปูโซตะกะอสาหาระจิตติอสาหาระเลยเสียสิเนาะเสียสิอังเกสติเสติเยที่ปรหิปูโซรากูเอรากูมีชัวยิปิปูโซพยากะอสาหะละติล่ะตุสาละเนถ้าสุพยาอสาสาละอสาสาละปะตัวจุยติละลูกะจุยละจําห่องเลยอสาจุยสินิอังเกสสคุญิมาเลยอังเกสสคุญิไปไปအငယ်၁၆ယစ်ပရောဟိတိယစ်ပလင်ပေါ်မှာမိရှုရမည်မွေးတော့မွေးကြိမ်တို့အရာဖို့မိဖြစ်ပြုတော့ပူဇော်တခါအာစာဟာရဖြစ်ဖြစ်တည်းလေစီဥရှိမြောက်သာဝရပြဆိုင်လုံးကြီးတဲ့အဲ့တော့ဘုရားကလည်းစရင်စီဥဆိုတာလေဝါပြူတာလေပိဏ္ဍမစားဘူးဝါရလေဖြစ်တယ်လို့မစားဘူးတလားဒါကြောင့်สีอุชิตเนี่ยทาวราพะนะไปเออตะริสังปูโซราดิเออปิ่น6ราโปาโตไม่ซ่าสีอุชิราเปะซ่าเอทาวราพะอสาหะติเปะดาจุพยากะอสาสะพยากะเลเออตะมะห้องกาละมาละตูนวะเนี่ยพยากะอสาจุยะเอชายะอิสยาห์43
ေရှား43အငယ်24မှာတင်တီမွေတော့ကြောင့်ငါဖူးငွေနေမဝဲပူစောတဲ့ပူစောတော့ရီကုန်စီဦးနေငါကူဝါတော့မကျွေးတယ်သူမကျွေးလို့ပြောတယ်မလားအေးအရကဘုရားကအစာကျွေးတာဘုရားကိုလေမေပေးစတိမေဘုလည်းဒီဧရှား43အငယ်24မှာလေဒီမိခါနာကြောက်ပြက်လို့ is နာစတာဟောင်းအစာကျွေးစနစ်နဲ့တမတိအစာကျွေးစနစ်မတူဘူးအဲ့တော့ပေပေါ်အပ်စာစရစ်ပလေပွားစာတခြားညာနဲ့မစားဘူးတလားပူစော်တဲ့ညာနဲ့စားတာပူစော်စော်တာလေအေးအဲ့ရကဒီနေ့ပါဆိုရင်တမဟောင်းမှာတူနာဝတ်ပြုအကြောင်းတစ်ခုလုံးမှာပူစော်ချင်းကဘသူ့ကိုကျွေးတယ်ဆိုပြီးဖျောက်ကျွေးတာအနံ့နဲ့စားတယ်အမွေးချက်လေအဲ့အရာကဖျားကိုအစာကျွေးနေအဲ့တော့အခုတမဟောင်းလူတူနောကိုဖျားကမစားတော့အဲ့တော့ပထမဒီနေ့သားတော်ယေရှုကိုဟိပြဲ30မှာလေဟိပြဲ30မှာခရစ်တော်လဝါကတည်းမှာတည်တဲ့ညာကရစ်ပလေဖျားတွေ့လေခရစ်တော်ရဲ့ကိုကိုတခါတဲ့ပူဇော်ခြင်းအဖြစ်တယ်တလားအတိဖြစ်ရည်လေအတိဖြစ်ရည်ဖြစ်နေခရစ်တော်ကားထဲမှာတည်တာအဲ့ဒါကဒီလိုပါလို့ဆိုရင်ဖျားစားသွားရင်ဒီမှာကြည့်ဖျားစားသွားရင်ဖျားကျင်နေသွားရင်လူကကောင်းကြည့်ရတယ်ဖျားမစားသွားရင်ကောင်းကြည့်မရဘူးကောင်းကြည့်မရဘူးဥပမာကိုင်းနာအပီလာမလားအပီလာပူဇော်တာဖျားလက်ခံတယ်လေကိုင်းနာပူဇော်တာဖျားမစားဘူးလေကောင်းကြည့်မရတော့မျက်နှာဖျက်တယ်လေကောင်းကြည့်ဖျားစားတော့ရင်ကောင်းကြည့်ရဖျားမစားဘူးဆိုရင်ကောင်းကြည့်မရအဲအဲ့ဒါလေဒါကြောင့်ခရစ်တော်လဝါကားတယ်မှာတည်တဲ့ညာကရစ်ပူဇော်တဲ့ညာခရစ်တော်ရဲ့ကိုတခါပြီးပူဇော်ခြင်းအဖြစ်တလားငါတို့ရှိတဲ့မြတ်ဒီစင်ကြီးပြုလို့ရောက်ရတယ်အာမင်အေးအဲ့တော့ဒီနေ့ဘာလို့ဆိုရင်ခရစ်တော်ပူဇော်ပြည့်တဲ့နောက်ပိုင်းမှာတူနာတရိစံဖရာကမစားတော့အဲ့တော့ကထင်းကြောင်းတော့သူကတူနာမစားချင်တော့ခရစ်တော်ကလူစားကြည့်မို့လားလူသားလေလူသားတိခံယူပြီးမှပူဇော်ခဲ့တာလေအဲ့မှာလူသားကိုစားပြီးပူဇော်ပြီးအဲ့ဒီချိန်တော့ဘင်ကဖျားကတူနောမစားဘူးအခုတော့ဘာစားလူစားလားအခုယောမစနစ်တိနေနော်ခုနနေတန်းဖတ်မလားအဲ့တော့အေးယောမစနစ်တိနေမှာလေအဲ့တော့အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဖျာနိတတ်တော်မူပေါ်တော်လက္ခဏာနဲ့ပြည့်စုံတော်ဤဤဟုတော်မိမိကိုယ်ခန္ဓာကိုပူဇော်မိအကြောင်းဒီတို့ကငါတိုက်တွန်းလို့ဆိုပြီးအာမင်အေးအရကဒီနေ့ပါလို့ဆိုရင်အဲ့ဒီလူရဲ့ကိုယ်ခန္ဓာကိုပူဇော်တာဖြစ်တယ်ဤဖြစ်တယ်အဲ့ဒါဒီမိဘလို့လို့ဆိုဖျားကလူဟူတည်းမြတ်အတမစပြရွေးပြန်ပြီလူဟူတည်းမြတ်အတလည်းမစဘူးဘာအတစားလို့ဆိုအသက်ရှင်ခြင်းလက္ခဏာတောင်ရှင်ခြင်းလက္ခဏာဖျားနေတယ်လက္ခဏာနဲ့ပြည့်စုံတော့တလားရစ်တီဟူတော့ဆိုတာလေအဲ့တော့ဒီမှာအဲ့ဒီအတော့ပေါ့ပေါ့တဲ့ကုခန္ဓာ၄မျိုးရှိတယ်ကုခန္ဓာလေဒီကုခန္ဓာ၄မျိုးကြောင့်တပေါ်ပေါ်မှာဘာကိုဖျားကစားတယ်ဆိုဒီလိုလေပထမကုခန္ဓာကအာတိုင်းကုခန္ဓာအပြည့်မရှိတဲ့ကုလို့ခေါ်တယ်အပြည့်မလုပ်ခဲ့လေအပြည့်မရှိတဲ့ကုပြလားအေးအဲ့ဒီကုကနေဒီပထမအပြည့်မရှိတဲ့ကုနောက်ဒုတိယကအာတံကဖျားခန္ဓာမှတော့ဘယ်သူစကနာတော့လဲစာတန်စကနာတော့မလားအဲ့တော့စာတန်စကနာထောင်းတဲ့စာပြစ်မှာ
လူထဲမှာစာတန်ကြီးအစိတ်ဝင်သွားတာတည်ချင်းစိတ်လေအဲ့ဒီချိန်ကစားအဲ့ဒီကိုခန္ဓာကိုပထမအာဒံကအပြည့်မရှိတဲ့ကိုကိုထိုးထဲမှာပဲနော်အပြည့်မလုတ်ခင်ကိုလေအပြည့်လုတ်ပြီးတဲ့အချိန်ကနဲ့စပြည့်မှာအပြည့်ရဲ့ကိုလို့ခေါ်တယ်ယောမချောက်ချောက်မှာလေအဲ့ဒါကိုလေအပြည့်အဲ့ဒီအစိတ်ကိုလူထဲဝင်သွားတာယောမအခန်းကြီးငါငယ်စနေပါလေအပြစ်တရားဒီတယောက်တော်သူအပြစ်ဤလောကသူဝင်ဒီနေနေအပြစ်ရှိတော့ကြောင့်ဆိုတာလေအပြစ်ရှိတယ်ဆိုတာစာတန်အစိတ်ဝင်သွားတာလေအပြစ်ရှိတယ်ဆိုတာကစာတန်အစိတ်လေတေချင်းအစိတ်ကဝင်သွားတာလေတေချင်းအစိတ်ဝင်သွားတော့အပြစ်ကိုဖြစ်သွားတယ်အပြစ်မရှိတဲ့ကိုကနဲ့ပါကိုဖြစ်သွားတယ်အပြစ်ရှိတဲ့ကိုဖြစ်သွားတယ်အပြစ်ရှိတဲ့ကိုကိုအဲ့ဒါကဘာလဲဆိုရင်ဖះကမစားဘူးအပြစ်ကိုလေစာတန်စိတ်ပါတယ်လေမဟုတ်လားစာတန်စိတ်ပါပြီမှာဖះကမစားဘူးအပြစ်ကိုလေတေချင်းတရားဒီတယောက်တော့အပြစ်တယောက်တော့သူအပြစ်ဝင်၍လူအပေါင်းတို့ဒီအပြစ်ရှိတော့ကျွန်အပြစ်ပြည့်ရှိတယ်ဆိုတာစာတန်စိတ်ရှိတာလေအစိတ်ရှိပြီမှာစားလို့ရလေအဲ့ဒါပါကူလဲဆိုအပြည့်ကူပါကူလဲအပြည့်ကူအဲ့ဒါစားမလားစားမစားဘူးအပြည့်ကူကိုလေအစိတ်ပါတာမစားဘူးလဲလားအေးအဲ့ဒါကပထမအာတံတေရမလားအေးသူ့ကူပါဆိုအသေးကောင်လို့လည်းခေါ်တယ်အဲ့ဒါကိုလေအပြည့်ကူကိုအသေးကောင်လို့လည်းခေါ်တယ်ဘယ်လိုခေါ်လဲအသေးကောင်ယောမအခန်းကြီးခွင့်ကြီး24မှာလေအဲ့ဒီကိုခန္ဓာကိုအတေကုံလို့ခေါ်တယ်။စီရင်ပြတာလေ။ရှင်နေပြန်လက်လေ။သူ့ဝိညာဉ်ကတည်နေတယ်လေ။စာသာစိတ်ဖြစ်တော်မလား။အဲ့ဒါအတေကုံပဲ။ကဲ။ပထမအပြည့်မရှိတဲ့ကို။အာတိုင်းကိုလေ။စာသာစကားနာထောင်းတဲ့စာသာရဲ့အစိတ်ကိုလူထဲဝင်တော်တယ်။အပြည့်ရဲ့ကိုလို့ခေါ်တယ်။နပနိပါကူလေ။အပြည့်ရဲ့ကိုခန္ဓာတတိယကအသေးကောင်အပြည့်ကိုဆိုရတရားမလဲရှင်မလို့မဟုတ်လေစာတန်အစိတ်ရှိတဲ့လူကအသေးကောင်ပဲလေရှင်နေရတဲ့တေမဲ့လူလေဒီနေ့ပါဆိုရင်အဲ့ဒါကိုခန္ဓာ၃မျိုးဖြစ်သွားပြီဘယ်လိုမျိုးဖြစ်လဲ၃မျိုးအေးအပြည့်ကိုအသေးကောင်မဟုတ်လားအဲ့ဒါ၃မျိုးဖြစ်သွားပြီအဲ့ဒါကိုဖျားကမစားဘူးအဲ့တော့ဖျားကစာနီကိုလှုပ်လိုက်တယ်မယောမ6မှာလေဒီတိုင်းပဲပြောမယ်နော်3လေးမှာလေယေရှုကားထဲမှာတည်တယ်မဟုတ်လားယေရှုကားထဲမှာတည်တယ်လေယေရှုကားထဲမှာတည်တာဒီနေ့ဘာလို့လဲဆိုရင်ဘသူစကားနာထုံးတည်တယ်ဖျားစကားနာထုံးပြီးတယ်အာတန်တည်ရမလားဘသူစကားနာထုံးပြီးတယ်စာတန်စကားနာထုံးပြီးတယ်လေစာတန်စကားနာထုံးပြီးတည်တော့ကြောင့်စာတန်ရဲ့တည်ခြင်းတကူအမုံကဝင်သွားတာအပြစ်ကိုတဲမှာလေအဲ့တော့တည်ခြင်းနှမျိုးရှိတယ်တည်ခြင်းနှမျိုးဖျားမှာလည်းတည်ခြင်းတကူရှိတယ်အလင်းတကူခေါ်တယ်အဲ့ဒါစာတမတည်ခြင်းတကူရှိတယ်အမုံတကူခေါ်တယ်အမုံတကူလေအဲ့တော့စာတမလည်းတည်ခြင်းတကူရှိလားပထမအပြည့်မရှိတဲ့ကိုကိုဖရဲအကောင်အလုံးတည်သွားတယ်လေပထမအာရံထဲမှာထည့်ထားတဲ့အကောင်လေအဲ့ဒါစာတစကားနာထုံပြည်တည်လို့ကြောင့်ဒီနေ့ဘာလို့လဲဆိုရင်တီချင်းတကူအမုံတကူကနိုင်တော့လာလေအဲ့ဒါပထမအာတန်တီရာစာတန်စကနာထုံပြတီတော့ကြောင့်စာတန်စကနာထုံပြတီတော့ကြောင့်ဖရာရအကောင်းအကုန်တီတာစာတန်မကောင်းရှင်တော့လာလေအဲ့ဒါကပထမအာတန်တီချင်းအတေကုံဆိုတာလေအတေကုံဆိုတာလေဟေးအတေကုံအစ်ဖြစ်သွားတာအဲ့ဒီအဲ့ဒီအတေကုံကအဲ့ဒီမှာတည်းရောက်သွားတယ်
다 좀 이슈가 녹성 아당으로 걸어 몰라 두디아지 우려로 걸어 나 어로 녹성 아당래 데이라 데이래 몰라 게 마대 간질리 안에 띠간에 레마 파이 예뽕레세 사성들레 빠트마 아당래 사세안에 리칸래 몰라 사세안에 리칸 대신 공부하래래 녹성 아당래 사세안에 리네래 사세안에 사세안에 리네 셈마 이슈가 루디무 앞이 앞에 모여야 하고 피야 메이도 모여야 돼 앞에 모여야 돼 어로 아 피야 스카테마 앞에 신네 몰라 다저 이슈고 가레모 사단 갔다다래 사단 갔다다래 사단 갔다다 어로 이슈고 카나가 봉드랑 이슈 국하나가 봐라 봉태랑 로카타 알롱 봉상 예 필리핀 칸지니 아니 척군이나 껑긴 봐도 국하나 봉태랑 니지 보용을 봉태랑 봐 투자킨디 피아드키 이 봉태랑로는 비송로 무디 피위 Piat kene gendo amuku, lu yu chin amuku yu, matemama bet liet. Mimi atio suing, a si kan jun iterangu song yu let. Lu kedo do apina, poami chingu kano be. Dima, derang la kujong duel. Mimi atio suing yu hangi kunima, a si kan jun iterangu song yu let. Lu pibe meterang. Terang surah akan tamat. Pertama adang kapung terang nak pangsa ni le. Metipu pangsa ni le. Piaskan nak tuan metipu. Piaskan nak tuan le. Ero. Ero kapung terang piak tuan le. Dicin ni piak tuan le. Yishu gongkin poma le pung terang bai. Lupi tu le. Asikan jun yi terang surah le. Lupi bimbing tu kukana pung terang le, dah jom. Pung terang sura ni tong tong nama tibu. Yesus kak kare ma atma mete le, mete memu. Tu tema pimsin le, hubat tema ada muni pung sang le, ada ngu pia pung terang le, Yesus le pia pung terang le, eli memu sa. Aro Yishu ku kaanima sadanka atamani ne tada le. Bajong la sui. Tu ska naam thong lu le. Sadan ska naam thong lu le. Patama adan sadan ska naam thong lu. Cha song dao rumla. Yishu ka nok song adan le. Sadan ska naam thong lu. Sadan ska naam thong lu. Sadan ska naam thong to chong. Nga ska naam thong yaam la sura. Kaanima atamani tada le. Atama ni ne tada le. Te tuan pong sang tira bo. Te suen le. Pong tu na le. Tami yishu tira che ma yoma chok kuna piyo ra le. Tong le ma le. Tong le ma. Yishu te ma di ma chi. Yishu te ma jenru mamwe di be me si man kente ma shi bida le. Jenru ka adang ka na senta la le lue miu yu le. Adang ka le ko le kwa. Mula, adang kelika sarang ni dah, adang sarang dah tidak boleh. Tapi, loka tak alung kap betul dah tidak le, sarang dah. Luhu demnya alungku, Yesus teh tepi mana? Sarang kah Yesus kukan aku dah. Dila, piya kah Yesus teh tepi mana? Sarang kelir dah le. Sina na miu satan ka kanao tada. Yo kanao le. Yishu athe ma phaya ka satan kaleri tebi ma luhu jamiya chanuru alo le. Satan kaleri
อาตานะมิวสินตะลาได้อาสาดังกะเลิดิเจยีชุแท้ๆล่ะพยาก็แท้ล่ะเด้ถ้าไม่สาดาไม่ถูกกูตากะเลยเอริเฉยมายีชุคริสต์ตอละวากะเดมาตัดแต่เฉยมาพยาสกานาถองปีตีตอจองยีชุกูคันนากูที่มาจิอัตถะแท้เฉยมาตีชิอลินตะกูဖြတ်ตัวละ พระยายเตชินกูเลยอะยีชุเทมาอมงคลีดิชินมะล่ะอืมใช่สาดังคลีดิเลยอืมที่มาแท้ท้าได้คลีดิอารมณ์ก็ที่แท้ท้าคลีดิก็สาดังก็ยีชุกูยกตัดมะล่ะตามิยกเตได้เฉยมาพระยายอลิงตะกูก็ยีชุเตราพระยายสกานาถองลุเตราเลยถ้าจงอลิงตะกูဖြတ်ตัวเฉยมา ไอ้เทมาบาชิดเลยสิไอ้เทมาเนี่ยซาตานคลีดิถ้าสุซาตานคลีดิมาซาตานอเสกสิล่ะใช่ซาตานอเสกสิล่ะใช่ติชิอเสกเลยอืมไม่ก้องได้อเสกเลยไอ้อะไรปาเลยไอ้อะไรก็อลิงตะกูဖြတ်ตัวเฉยมาอมงตะกูหล่องตัวล่ะเลยอืมเตยล่ะเลยไอ้อะซาตานก็ยกแต่ ทีชุกะอแทอพยากะอแทกะซาตานคลีตะอเปญลันซีนะเลอะรอซอเรปัทมะนิวเซตโลคอเรอาตังกะลาเดนิวเซตฮองโลคอเรนิวเซตคองกุกาเดมาชิมเพลตะบอบอล่ะปัทมะลูเอนิวเซตฮองกาเดมาพยากะชิมปีมาตะจูเพลตีบิโซตะจูนะมะล่ะตุติชินละบินิมิว တေချိုလိုက်ပြီဆိုရင်သူဇလံကိတ်ဆုံးတော့တေချိုပြီဆိုရတယ်အငေအငေလေးမှာယေရှုခရစ်တော်နဲ့ငါတို့အတူတည်တယ်ယေရှုနဲ့အတူတည်တယ်တေချိုပြီယေရှုခရစ်တော်ကိုခမဲတော်ရင်ပုံတကူအပြစ်တေချင်းကနဲ့ပြန်ရှင်နေချင်မှာငါတို့လည်းအတိတော်အသက်နဲ့ကြည်လင်ရကြအာမင်အာမင်ကဲအဲ့ဒီထဲမှာတော့ယေရှု แท้กันเนี่ยทอดได้เฉยมาแล้วอติตัวตัดน่ะจินเลยอ่ะเลยเปล่ามะล่ะเอ๊ะอะซาตานเนี่ยทีนี้ซาตานอสิกก็เลยหลุดแท้มาซาตานแท้ๆอสิกเลยอลิงตะกูอาภิเตปิมาปัทมะมิวสัตอาตังเนี่ยมิวสัตห้องกูชิมปิมายีชูอาภิมิวสัตปิกันซะอาเมน အဲ့ဒီအဲထဲမှာဘသူရောက်လာဆိုယေရှုတောင်ရှိလို့ဝင်ရောက်လာလေအတိထဲမှာရောက်လာဒီခရစ်တော်ကိုဖျက်တဲ့ကိုခန္ဓာထဲမှာဖျားရောက်လာလေရောက်လာလေဂလာတိနေနေဆရာအားလုံးအလွတ်ရတယ်နော်ငါဒီခရစ်တော်နဲ့တူလက်ဝါးကားတယ်မှာအတိခံပြီတို့တော့အသက်ရှင်ဒီသူတို့ဆိုတော့ငါဒီကိုယ်တိုင်ရှိခရစ်တော်ဒီငါနဲ့ရှိလို့ဘူးကဲ အဲ့ဒါကအသက်ရှင်ခြင်းလက္ခဏာပါအာမင်ယေရှုအသက်ရောက်မှာလေဖခင်ရဲ့အသက်ဝိညာဉ်ကိုလူရဲ့ဝိညာဉ်ထဲရောက်မှာလေလူရဲ့ဝိညာဉ်ကရှင်လာတာလေလူဝိညာဉ်ရှင်လာတာလေဖခင်နဲ့အခြေဆက်ရတော့အဲ့ဒါအသက်ရှင်ခြင်းလက္ခဏာအာမင်အာမင်အေးအဲ့ဒါမှနံပါတ်၄ကိုခါလာဖြစ်တော့နံပါတ်ဘယ်လောက်လဲ၄ အဲ့ဒီနံပါတ်၃ကိုရှင်းပြလိုက်တာလေဒီကိုခန္ဓာအဟုတ်လေအစိတ်ပါတဲ့ကိုခန္ဓာကိုလေကားတယ်မှာရှင်းတာအဲ့ဒီကနေပြန်ရှင်လာမှအဲ့ဒီအဲထဲမှာပဲဖျားဝင်လာတော့ဟုတ်အဟုတ်သေးမနေတော့ရှင်းလာဒါကြောင့်ယေရှုနာမည်ကအီမာနုလလို့ပြောမလားဒါရုနဲ့အတူရှိတော့မို့တော့ဖျားမဟုတ်လားအရင်နှောင်းကဖျားကဒီမှာရှိ ယေရှုခရစ်တော်ပထနာထဲမှာမဿဲ6:30မှာလေကောင်းကင်ဘုံမှာရှိတော်မူသောကျွန်တော်အပလို့ပြောရမလားအပလို့ပြောတယ်ဖခင်ကကောင်းကင်ဘုံမှာပဲနေရာရှိတာဒေကနဲ့စဆိုအာတန်ကအပြစ်လုပ်တဲ့ခြံစားပြမှာလေဒီလောကကစာတန်ကကြီးဆိုတော့အမောင်လေဖခင်ကအလုံးလုံးတဲ့အဲ့ဒီနေပုံးလေးထောင်မှာလေ ဘရော့ဖက်တဲ့ဆင်းလာပြီမှာပြောစရာပြီပြီဆိုပြတ်သက်သွားတယ်လူထက်ထွက်သွားတာ
အမြဲတမ်းမနေဘူးကျေးဇူးတော်ကာလလေလူထဲမှာမကျင်းဖို့ဘူးတမဟောင်းလေအဲ့ဒါကအပြည့်ကိုထဲမှာရှိနေလို့လေနေရာမယူတာလေဒါကြောင့်ယေရှုအားဖြင့်ပဲမဟုတ်လားကိုကိုဖြတ်ပြီးမှရှင်းပြီးမှလူထဲကနေရာယူတာအာမင်အဲ့ဒါအသက်ရှင်ခြင်းလက္ခဏာအာမင် ဟေးတန့်ရှင်းချင်းလက္ခဏာဆိုတာလေအဲ့ဒီချိန်မှာဝိညာဉ်ထဲမှာဖျားရောက်မှစိတ်ထဲမှာဖျားရောက်လာတယ်ဖျားတပိုးတွေလေကိုခန္ဓာထဲမှာဖျားတပိုးတွေဖွဲ့လာတယ်ဟုတ်လားအဲအဲ့ဒီမှာစက္ကလို့ရတယ်ဟေးဖျားကိုအဲ့ဒီချိန်မှာပေးလို့ရတယ်ဒါကြောင့်တမဟောင်းကတော့သူ့နွားကိုစားမလား တမတိကတော့လူကိုစားတယ်တမတိကလည်းလူစားတယ်လူကိုစားတယ်ဆိုတာလူတိုင်းမစားဘူးလူတိစားတယ်အာမင်ဒါတော့ရှိတဲ့လူဝိညာဉ်ထဲမှာလူဝိညာဉ်ထဲမှာဒါတော့ရှိတဲ့လူစားတာလေအာမင်ပထမကားနေတော့မှဒါတော့စားတယ်မဟုတ်လားအခုလည်းဒါတော့ဘာမှမစားဘူး လူတက်တက်အလိုမစားဘူးပြောမစင်ပြောင်းလဲတဲ့လူပေါ့လက်ခံတာလေအာမင်လူတွေများစွာကလေစက်ကတဲ့ဆိုတာတရားဟောဆရာတောင်းပဲဆိုသင်ကြတယ်စက်ကမှာပေါ့တရားဟောဆရာစက်ကမှာပေါ့ဒါအတင်းတူတင်းတာကတော့ကိုယ်နဲ့မဆိုင်တယ်လို့လေတကယ်တော့စက်တက်ချင်းကဖျားကျွေးတာလေဒီမှာကြည့်မုတ်ငါးလုံးနဲ့ငါးနှစ်ကုန်ဘယ်သူ့ကျွေးတာ ဖျားဟုတ်စက္ကရလေယေရှုကလေမဟုတ်လားစက္ကရဆိုတာစုတုံးစက္ကရလေဖျားကမှုငါးလုံးနဲ့ငါးနှစ်ကုန်ကိုဖျားကိုစားတော့ဖျားကစားသွားတာလေယောတလာပွားလာပွားလာဖျားစားရောလာပွားလာပွားလာအာမင်အာမင်ဖျားစားဖို့ရှိတာအိဇက်ကိုအိဇက်ကိုအာဗြဟံစီမှာတောင်းလို့မလား ငါ့ကိုပူဇော်လို့ပြောတယ်မလားအာမောရိတော်မှာတော့ပူဇော်တာလေပူဇော်ပြီးမှကပောက်ကြောင့်25ကနေဆက်ဖိုက်လေဆက်ရှိမှာစံပွဲအဖြစ်တော့ပြောတယ်မင်းရဲ့ဒါတမိတယ်တမှုတရားတဲလုံးလို့များမယ်ကောင်းကင်ကျေခဲ့တော့များမယ်အာမင်ပူဇော်ပြီးမှပြောတာ ဖျားလက်ခံပြမှာပွားခင်းတာလေကျွန်တော်စဉ်းစားရအာဗြဟံကိုလေငါတောင်းပြမှာမင်းမငြင်းတော့ကြောင့်ငြင်းပိုင်ခွင့်ပေးတယ်ပြီးပိုင်ခွင့်ရှိတယ်မငြင်းတော့ကြောင့်လေကျွန်တော်စဉ်းစားရှိတယ်တယောက်လေးပဲပြေးတာအဲ့ဒါတောင်းစားပဲတရားမလို့ဆိုမပြေးရင်တော့မလျော်တော့ပြောက်သွားနေတယ်တဲ့လားအာဗြဟံမျိုးလေမဟုတ်လားဘုရားမှာမဟုတ်ဘူး အဘရန်ကဖျားကပဲပြေးတယ်ဖျားကိုပြေးတယ်ဆိုမှလေစက္ကရမလားစက္ကရရောက်တော့လာပွားလာအခုကပါပေါ်မှာကြည့်အဘရန်တားဣသကန်ပွားလာနိုင်ငံခုထူထောင်တာမလားဣသရေးနိုင်ငံလေကပနိုင်ငံမြေပုံထဲမှာရှိနေရပဲအဲ့ဒါဘသူစားသွားတယ်လဲဆိုရင်ဖျားစားသွားတာကဲ ဖျားစားရင်မတည်ဘူးရှင်နဲ့စာတန်စားရင်တည်တယ်မဟုတ်လားဥမာတုံပေါ်တီတာမှာနက်ပူဇော်တော့နက်ကုကွယ်တော့နက်ဖန်စားတဲ့ဖန်စားလူတည်သွားရှင်မှာပြောဖို့ရမလားနက်ဖန်စားလို့တည်ရဆိုတာလေအဲ့တော့နက်ကိုနီးမျိုးဆိုတဲ့ပူဇော်ပတ်တတ်ကြတယ်အတက်ရှိဖို့ပေါ့တချို့တွေကမဖျားမနာပဲနဲ့တည်တာနက်ကတက်စားသွားနာကတော့မှာတော့ အေးနက်ကအတေလျှောက်တာလေအဲ့တော့ဘာလို့လဲနက်စိုင်းတေးဖျားစိုင်းရှင်ရှင်ပြောင်းပြန်ဒီမှာစာတန်စိုင်းရောတယ်ကုန်းတယ်ဖျားစိုင်းပွားတယ်အာမင်ဒါဆိုရင်ဖျားကျွေးဖို့လိုတယ်အာမင်ဖျားကျွေးရင်မရောက်ဘူးတူလာမှာဒါကြောင့် ကျွန်တော်တို့ယုံကြည်သူအသက်တာလေဖျားကိုအစာကျွေးဖို့လို့
ဒါဆိုရင်ဒီမှာကြည့်ဘုရားစာရင်မကြမ်းမှမှချင်းကြမ်းမှလားအာမင်မဟုတ်လားစင်ရဲ့ချင်းကနဲ့ချမ်းသာလားဝန်းနေချင်းကနဲ့ဝမ်းမြောက်လားชีนองชิงกันเนี่ยเลี่ยวมาบ่ล่ะตีชิงกันเนี่ยทาวระอัตชิงๆกูเลยอกုံเปียงเปลี่ยนขึ้นตัวล่ะอะล่ะพญาพญาก็เล็กขันได้ล่ะดิพญาซาตัวล่ะแกที่มา1นิ้วซาแล้วนอกถัดไปเปียงพญาละซาหลูละซาซาหลูเทมาพญายะละซาหลูก็พญาซาล่ะမို့လားလူထဲမှာဖရာလက်ခံတယ်မို့လားလက်ခံတယ်ဆိုတာလူကစားတယ်မို့လားအဲ့ဒါလက်ခံမှာဖရာရမှာဖရာရသွားမှာမို့လားဖရာစားလိုက်တာကိုကလေပထမလေပထမလူကသူ့စားမှာဖရာလက်ခံမှာဖရာရင်စားမှာလေဖရာစားတာနပတိသာရတရားတော်ပြီအာမင်တေချင်းကလည်းအသက်ရှင်ချင်းကိုမြောက်တော်ပြီမို့လားအပြစ်တာကနဲ့အပြစ်နဲ့လွတ်မြောက်ရလို့ဖြစ်သွားတယ်မို့လားစာတန်တာကနဲ့ဖျားတာအဲ့ဒါနပတိပထမကဖျားစားတယ်ဖျားလူကဖျားရင်စားလာအာမင်အတိပကဖျားရင်လက်ခံတယ်မို့လားဖျားလက်ခံမှဖျားရမှဖျားရတဲ့လူကိုကိုခန္ဓာကိုဖျားကိုပေးခိုင်းတယ်ခန္ဓာကိုစကပ်ပါသွားလေအေးဒီမှာအတ္တရှင်ချင်းလက္ခဏာတန်ရှင်ချင်းလက္ခဏာဖယားနိတ္တတော်မူပွဲတော်လက္ခဏာနဲ့ပြည့်စုံတော်ယိတိဟုတော်မိမိကိုခန္ဓာပူဇော်မိကြောင်းစားလေအဲ့တော့ပထမကိုကဖယားကိုရတယ်ဖယားလက္ခဏာအာမင်ကိုထဲမှာဖယားရောက်လို့ဆိုရင်ဘုသူ့စားတာဖယားစားတာလေကိုယ့်ဝိညာဉ်ထဲမှာလေကျင်းဝတ်တယ်လို့ပြောတယ်တိကော36မှာလေလူရဲ့ဝိညာဉ်ထဲမှာဖျားဝိညာဉ်ကျင်းဝတ်တာလေလူဝိညာဉ်ထဲမှာဘသူဝိညာဉ်ကျင်းဝတ်တာဖျားဝင်အစာအိမ်ထဲမှာအစာအိမ်ကအပြင်ပါလေအစာကတဲရောက်တော့မလားအစာအိမ်ထဲမှာလေအဲ့ဒါအစာစားတယ်မလားလူရဲ့ဝိညာဉ်ထဲမှာဖျားကျင်းဝတ်တယ်လို့ပြောတယ်တိကော36မှာလေဒါဆိုလူလူရဲ့ဝိညာဉ်ကဖျားအရင်လက်ခံတယ်လေအာမင်ဖျားစားတယ်လေအာမင်ဖျားစားပြီးမှဖျားရမှဖျားပူဇော်ရကိုခန္ဓာလေအာမင်အေးအဲ့ဒီချိန်မှာနော်ဒီနေ့ပါဆိုရင်အသက်ရှင်ခြင်းလက္ခဏာဆိုတာရောက်တော့ရောက်တော့လာတားတော့ရသွားတယ်လေအေးဒီနေ့ပါဆိုတားတော့ရသွားတယ်လေအဲ့တော့တားတော်ရှိတဲ့ကိုခန္ဓာကိုရိဖြစ်စကဲ့ဖျားကလက်ခံ။အာမင်။တားတော်ကတန်ရှင်းတယ်မို့လား။လူကမတန်ရှင်းလေ။တားတော်ရှိမှတန်ရှင်းတာ။အာမင်။တန်ရှင်းခြင်းလက္ခဏာဆိုလေ။အာမင်။စိတ်လုံးတိကိုပြင်ဆင်ပါအမေနေ့ပါလေ။ပုံတန်ပြောင်းလိုက်ပါဆိုစိတ်နှလုံးကြောင့်လည်းပြောင်းမယ်။ဖျားစားတဲ့စိတ်နှလုံးမျိုးစားမယ်။โอ้ตุ๊ดตันตะหลอกเนี่ย23 26มาเลยอะล่ะเอริอัจฉะนี้ๆขออธิษฐานตุ๊ดตันคันจี23ตรงนี้26เนาะเอริโยมะสนินี่มาสิ่งลงๆอติอาจารย์เนี่ยเอริอ่ะเนี่ยตรวจอยู่นะครับงาตาတိနှလုံးကိုငါအပြေတော့တိမျက်စိတို့ဒီငါတော်တော်လမ်းကိုကြည့်မှာပါစေအာမင်ဘုရားကတောင်းတာပထမလေနှလုံးကိုတောင်းတာတဲ့လားအလူပြီးရင်စိတ်ပါမှကြိုက်တယ်မဟုတ်လားဘုရားတဘွားလေကုခန္ဓာကိုနောက်ထပ်လည်းဟိုဒုတိယပိုင်လိုက်တာလေဘုရားတောင်းတာပထမရစ်ပူဇော်တဲ့အချိန်မှာလေနှလုံးထောက်တောင်းတာအာမင်သူကအလွာလိုက်သွားတာလေအဲ့တော့နပတိကနှလုံးသားကိုတောင်းတယ်။ကျန်းစာတူလုံးမှာလေ့လာချင်ပါသေးတယ်။စိတ်နှလုံးအမျိုးအစား60ရှိတယ်။စိတ်အမျိုးအစားစိတ်နှလုံးအမျိုးအစားထုံလွားတဲ့စိတ်မာမာနာစိတ်ခ
khát tăng trong nó hồ cọc chi đấy sẽ nhà nhiêu nhiêu xa bọn nó nhiêu xa nhiêu con chóc sẽ đọc gì đấy ai đi mà nhà nhiêu bậc khởi lại cái bì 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 khăn chi phía trái lên là lông này phía mi nhĩ bì lên là lông sườn đấy na na khu bậc đang khoe bì đấy hả bì bì khăn chi na anh ấy nga cho mà đấy thu ni tu tập tu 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 tập chỉ tu tu như sáu cái nga công cha lo thu nhà mà cả chín chín tiêu ở tiêu ni cha liệt ni vị ni cha chín tư sáu cái sinh cha lo cho mà cả thong lo số cả tu tu như phía cái sĩ đạo mi sinh ni cha tu tu mà cả chỉ số phiêu đồng ý thu cho cả là chín ta này phía cái gì tin lu chi miêu đồng mi chẳng The Gucci door let door, all night, Gucci, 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 Amen. Hey, Pia Jay, the long time, the animal, the cook, a bit. Pia Malutin in the long time. Pia Ga Tong Law saw garden the long jab. Mamma, not all, eh? Mamma, I say, eh? The long will be by the Dona Mala. Treat me on the long jubian. You really? Phía cả nền lông bị bả lụi rồi, mày là, tuy thế mà nền lông cũng mới chụp bằng, nền lông nhiều sao vậy đấy, thằng nào sau cái này nền lông ta cả phía cả sĩ ta đấy, thế là, nhị bề là mới chụp xuống ra thì bề đấy, à mày, bảo là, nhị cha này nền lông ta đấy, ở đây nền lông ta của phía cả, lắc hẳn, à mày. Đã cho quên là lông ta của phía ta cố chí đó lật đó ông mà nít chạp hả? Ở trên tầng này chí mẹo mẹ đó, Amen. Đã cho, nè lông bí bà xô lại tuyệt mẹ nè lông dù. Khi tôi dạy lên nè lông ta rồi mà thông loa lên nè lông ta xí lệ. Mô là, thao ra tới rồi dạy lên đấy. Ê, ở đây nè lông ta nhu xa lại dù lên. Đã cho phía cả, tu xí tổ nè tuy mạng lâu lâu đó. Tu sĩ đồ này tuy mà đấy, ê, đã cho tu sĩ đồ này tuy là cả nị cha là đấy, sa là ngã sẽ đi, sẽ không như mà đấy, chú bé chỉ mua to, dị, dị lúc giờ đấy, nè long đa đấy, khi nào cụ cụ thế mà nó, nè long đa u dị, ê, ở là cụ phía nhị bề rồi, à mẹ, mà nhị bề u số là đấy, ở là u lắc khăn này. Thông lo hành nền lông tao phía lâm khẳng. Đã chung, tu sĩ đồ nền tuy mạ lâu lâu đó. Phía gà lê. Lũ thế mà phía lâu lâu mô la. Tu sĩ đồ nền tuy mạ lâu lâu đó. Hoa, kha bao chan chọc nghe xì mạ lê. Chá sa mạ tự biểu lê. Nô em mô kha phía sĩ đồ nền tuy tố tụ thị. A lưu biểu lê. Mô la. Đã xuyên phía sĩ đồ nền tuy lê sở là nô em kha thông lo hành xin xin. Nị cha đấy tập bốc xí đấy, mỏ là, chú bé đấy xí xí đấy, na khăn đấy xí xí đấy quá, ê, ai là ai đi xí cổ xí rồi, phía cả lục sao đi, lục ngã sao lại đấy, ai đi lùi đi anh lục ta thêm mà phía cả, ai đi lùi đi áp phía lục sao, ta cho phía cả cố khăn nào lại đóng bài đấy, nè lục lại đóng bài đấy, mỏ là, cố khăn nào đấy là mới chịu, mỏ là, cố khăn nào lại chuẩn bị mà chịu đó. Ada sih nak kubur juga, na, nelong dah pare, ada nelong dah rumah le, anu sah jual le, ada pia jual sah le, pia u jual macam sah le, amen, ada pia u jenur jual macam apa tu jual, ini, ni cara tu boleh le, dah wih miji, pia sejauh ni tu le, teman tu kanji setau. Ada tercepat sini. Angin seni mah tawi jongku piaka tu macam tu. Teman tu akan jin setau. Angin seni mah tu nama tu tu bukai itu lelai simpi na tawi ku cina romi tu tu kah. Tapi kan romu ye. Si lelong ni nyut ipi na lu bisong seni tu. 一些大大卫工啊，对的，没错，哈利路亚。
สิตัวนี้ตื่นกี่เดี๋ยวล่ะแล้วซาร์โรนดาวิดก็ตุสพยาสิตัวนี้ตื่นเออไอ้หนึ่งลงตาบุพยาก็เจอแล้วเลยสิตัวนี้ตื่นแล้วตัวบาลูเดี๋ยวอายุไม่ยอกขึ้นไปยิงไปที่เบิดแล้วเลยอายุยอกที่มันส่งในเราพยาก็เลยยาแล้วเลยอายุลงสิเนี่ยเลยบาจงอารุเทมาพยาลงมาลงเดี๋ยวมั่วละพยาสิตัวนี้ไม่ตื่นลงเลยมั่วละอาศิตาคุกุชิลุเลยตาจงทีนี้พยาสิตัวนี้ตื่นได้ยังไงจะสามารถยิงทันมั่วละทีนี้พยากูจะนุสักแก่ปายามเลยที่ช่วยไม่จัดเลยด้วยล่ะพยากูสักแก่ปัวเลยอาเม่ปัวเม่จะสิ่งนี้เนี่ยสีวายเลยทองเต็มมาย้อนจากส่วนที่ไม่ตู่ส่วนแต่ตีเลยสู้จีสู้จงยิ่งมาสู้แต่ช่วยก็แต่ยาหัวเสียที่ตรงมั้งล่ะแต่ช่วยก็ติ้งหัวเสียที่ตรงแต่ช่วยก็โปรแทที่ตรงแต่ชุดเด็กก็ตาตาหน้าผิวเสียผิดตรงแต่ชุดเด็กก็ปีกันสุดเจริญอย่างตรงมั้งล่ะส่วนชิมตู่ไอ้ส่วนชิเรียมาพิอาศิตรงนี้ตัวมีสุขวามีอาเมนอัลลูลงนี่ดีเลยปัวเลยสุราเลยพิอาก็อัลลูลงนี่แหละเลยเออรักกันทีนี้ปูโซบาจนทีนี้ปูโซเลยพี่อาทิตย์ชิมาเจนี่ปูโรลจูลูไตอมีเรลูจิบะสีวายตั้มอาลาตุมยาเตสีวายถูกเต็มอาเมนที่ชุดนี้เนงายที่ตรงนี้ตาวิสุเนงายธรรมะละมั่วละนั่งเนงายธรรมะละเนงายที่ทุติยกรรมมั่วละเออที่นี่บาลสุยพระพิทตรงละตุมยาเตมั่วละทุสังจะตรงไหมAmen. Amen. Alors, tu n'y fiat qu'un thème, je ne veux pas dire que tu sais, non? Alors, tu penses un peu simple. Non, tu n'as pas ça, non? Alors, tu n'as pas ça, non? Tu n'y pas ça, fiat qu'un thème, tu n'y a pas ça. Amen. Tu y es bon, tu n'y a pas ça. Non, et tu m'as dit ça, qu'un thème, tu n'y a pas ça.ดาวิชิมิออล่ะปงเทยอกตัวหลุดเลยสิทธิ์ตัวนี้ด้วยล่ะดิอาเมนถ้าจงจันรู้กูทีนี้กูจะตัดกูยินสิชินะในท้องสันนี้ก็กูยองที่ยองเนี่ยตัดกงเข้มละบ่ล่ะพยายามจะคู่เทมาบ่เนาะชีลังลังพี่มาเลยอามายาเลยเทมานี่กงเข้มละบ่ล่ะตากะกายกันชินส่งเพชรหมู่บ่จะละลุอาเมนอาเมนตาจงจันรู้พระอัจฉัยกูจันรู้อยู่เฉยแต่บ่พระก็กูชี้สรกาละชูศีลเนี่ยในลงตาขึ้นมาพระอลุอาเมนจันรู้กูกระชิดีสู้ละอะปามิกูโปรพระปิ้วจะเลยจันรู้หน้าทองเลยโลกานี่เนี่ยอยู่อะไรขอเด้อล่ะเนี่ยตรงบอกเนาะจะลอกเราไม่ตีล่ะไม่เลวล่ะสอเลยถ้าไม่พยากรผิวสินะใจเลยได้ล่ะถ้าหากผิวสินชีกับพยาสิทธิ์ตรงนี้ด้วยล่ะมาแต่คันจีงาชิมาเลยงาชิมาเลยสิลงผิวสินโดดดีเองล่ะชิจังจอมูกับผิวดูพยากรมีอาจารย์อาเมนพยาลุกเราลุกเลยอาเมนตาจงอคุจันรู้เทมาพยาลุกขึ้นผู้พยาใจได้มีกูเสียสาผู้เดียวอาเมนอาเมนพยาปงเทมายอกผู้เดียวตาสุนีพยากับปัวเทมาอาเมนอาเมนทำไมจามาอีเลยสานอยู่ละกุญเทยอนปัวตัวมั้ยจามาตัวมั้ยสีวายลุกเดล่ะปัวตัวมั้ยปีนายอีเลยสานเดล่ะปัวตัวมั้ยอาเมนอาเมนพยากาบาลุเลสุทุสิยอกรากูตูอยู่ไล่ปิสุยโลกมาออมนี่ล่ะเลยมอล่ะทารกาลาที่บ่เนาะอลุลุล่ะสิถ้าจ้ออคูจันรู้อัตตะเด
ပေါ်လူပြောတော့ငါအသက်ရှင်ဒီမှာခရစ်တော်ဖြစ်ဆိုတာလေတစ်ဖက်ကပြောဆိုခရစ်ဟာတက်တာကကိုယ့်အသက်နဲ့အသက်ရှင်ရောခရစ်တော်ရဲ့အသက်နဲ့အသက်ရှင်တာလေအာမင်အာမင်အေးအဲ့ဒါကခရစ်တော်ကနေခရစ်တော်ကနေရတယ်ခေါ့ကိုယ့်ထဲမှာလေအာမင်အေးအဲ့ဒါအသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဖျားနိတဲ့လက္ခဏာဒါကြောင့်กูขนาดได้แล้วพยาอยู่ล่ะไม่อยู่เออทีนี้อัตชินะกูไปอยู่อาเมนอาเมนอัตชินะกูก็คริสต์กูเผ็ดล่ะเลยပြောมั้ยซะเปียงเลยกูเลยอะล่ะไม่ซ่าล่ะเนลงก็เลยตุ้ยตะเนี่ยเนลงอยู่ยื้อพี่อยู่ล่ะเลยเกดินชิยาพี่มามานะไม่ชอบคริสต์อ่ะนี่ใช่ล่ะใช่เออไม่ล่ะงาตะปองงาแจ่สรแล้วเลยငါဆိုရအထက်ကထားတယ်လေအဲ့ဒီနှလုံးကိုလဲစက္ကန့်လဲအဲ့ဒီနှလုံးသားပိုင်ရှင်ကကိုခန္ဓာစက္ကန့်လည်းမယူဘူးမစားဘောเนาะဒါကြောင့်စက္ကန့်တဲ့ချိန်မှာเนาะနပတိကကိုခန္ဓာလည်းဖျားကယွယွပြီးစိတ်ရောမယွယွမဟုတ်လားစိတ်လုံးအတိပင်စင်တယ်မပုံတရံပြောင်းလဲပါမဟုတ်လားအယုံထွက်လာအာမင်အာမင်တီတီတော်เออพยายามปงตรังก็เปล่าเนาะถ้าจังจังรู้อ้าลงลงตะเนี่ยกับกูไม่เข้าพวกคริสต์ตัวผิดเลยสรแล้วอายุอยู่อ่ะทําไมคริสต์ตัวไอ้อัตเนี่ยอัตเช่นอาเมนอาเมนอะแล้วก็จังรู้นิสิเนาะอัตเช่นมุผิดกุนกาลูกาติจองก็เปล่าได้ปยาลีจังตรงเนาะ14ก็เนี่ยอสงค์ไปพ่ายโลริกิจองยีทาလောရီကိတင်ော်လေတင်တီအေးမဟုတ်အပူမဟုတ်နွေးအောင်ရှိတော့ကြောင့်ငါအိခံပြင်းတီတင့်ကိုထွေးလို့မဟုတ်လားကဲခံတွင်းကလည်းထွေးလို့လေဆိုတာဖယားကကျွန်တော်တို့စားထားတယ်လေဖယားအစာအိမ်အစာမချေတာလေအဲ့ဒါကပတူရီအစာမချေတဲ့ဆိုဆက်ဖတ်ပိုင်းငါတီဥစာရတက်ပြီပစ္စည်းတဆုံးကုန်မလို့ဆိုပြီးမှလေထုံလွားတော့စိတ်လေအေး